ီခွဲချက်မှုလုပ်ပြီးတဲ့အချိန်မှာဒီစိတ်ထိုးရတာတွေပဲနဲ့တော့လုပ်ရဲဆိုတော့ဒီတော်လေးလဲကြောက်ကြောက်နဲ့လုပ်ခဲ့ရတယ်ပေါ့နော်မြန်မာနိုင်ငံဒီမြန်မာနိုင်ငံဒီခြားနိုင်ငံတွေနဲ့ရှင်ရင်မြန်နိုင်ငံဒီမှာဆိုးရကြောင်းပါပါရှင်ဒီနေ့ကကျတော့ YC ပွဲလေးရဲ့ပေါ့နော်ကျွန်တော်တို့မင်းကိုတက်ပြီးဖြစ်တာပဲဖြစ်ပါတယ်။တဲအနေနဲ့ကဒီ ICCS ရဲ့ဒီကျောင်းအရင်ကလည်းတက်နေပြီးတော့ကျတော့အခုရှေ့ဆက်သွားမယ်။ ICCS ဘိုင်းကိုလည်းဒီကျောင်းကနေပြီးတော့အခုတော့ sporting လုပ်ပြီးမယ်ဆိုပြီးတော့ပေါ့နော်တဲကိုလည်းပြောရဲပြီးတော့တဲအနေနဲ့ဒီလိုကျောင်းဝင်မှာတက်ခွင့်ရတယ်ဆိုတော့အရင်ပြောရှင်းရအောင်။ဟုတ်ကဲ့တဲအနေနဲ့အရင်ရုပ်တော့ကလည်းတဲဒီအရင်ရုပ်လို့ like API ပေါ့နော်။ API check ရေးပြီးတော့ဒီအခုရုပ်ကျောင်းသွားတဲ့အချိန်မှာကျတော့လေကျွန်တော်မြန်မာ fusion fan နဲ့အနေနဲ့တက်မှတ်ချက်ပေးကြရတာကကျတော့ပေါ့နော်ဒီအခုမှ coin ဖြစ်သွားရေလို့ပြောပြောပေးကြရဲအင်းအဲ့တော့ပေါ့နော်တဲကိုရိုင်းကြိုက်ဖို့တဲ့ရဲ့ fan နေတဲ့အများကြီးချိန်နဲ့ပေးကြရတဲ့တဲတကယ်ပါတာပါရှင်ကျွန်တော်နှာခေါင်းမကြိုက်ခဲ့ရတော့မဟုတ်ပေါ့နော် perfect ဖြစ်မနေရပေါ့နော် perfect ဖြစ်မနေရဆိုတော့ကညနေတစ်ခုလုံးခြုံကြည့်လိုက်မယ်ဆိုရင်နှာခေါင်းက control တွေပါရေးအများကြီးဆက်မယ်ဆိုတော့ photo တွေထဲမှာအဆင်ပြေရဲ့ဒါပေမဲ့အဲ့လိုပေါ့ perfect ဖြစ်မနေဘူးအဲ့တော့ကြောင့်မို့လို့တဲနေတဲ့နှာခေါင်းကအခုဆိုလဲနည်းနည်းလေးပဲတည်နေပဲလုပ်ရတာဆိုစိတ်မူလေးတူလို့ညနာပေါ်အဲ့တောင်မတင်ဘူးပေါ့နော်တကယ်ဒီကွဲကြိုင်တော့ Instagram မြန်မာပြိုင်တော့ဆိုရင်လေဖီလာထိုးထားတာမင်းကြီးလောက်ထားရုံနဲ့တခုမှလည်းမလုပ်ခဲ့ဘူးတော့ကြတော့နည်းနည်းတော့ရှင်းခုံနေခုံပြီးတော့ပေါ့နော်ဒါပထမဆုံး official ဖြစ်ပါတယ်အများကြီးပဲပေါ့နော်ပြောရမယ်ဆိုရင်တော့ဒီတဲတဲကိုကဒီအဓိကအနေနဲ့ကဒီ clean link ကိုပေါ့နော် Claire Instagram ကိုလည်းအများကြီး supporting ပေးရပြီးတော့တဲအခုလိုမျိုးပေါ့တော့လွဲချော်မှုမရှိဘဲနဲ့လုံးဝစိတ်ချရင်ကြည့်ရဆရာကြီးနဲ့လည်းခွဲစိတ်ပြီးပေးရတဲ့နဲ့အများကြီးကြည့်စီအများကြီးတင်ပါရဲ့ရှင်။ပြီးတော့တဲကကြောက်တယ်ပထမဆုံး operation ဝင်ရမှာဖြစ်တဲ့အတွက်တဲနေနဲ့ကြောက်ပြီးရှိခဲ့တယ်။ဒါမှမဟုတ်ဆရာကြီးအနေနဲ့လည်းဒီ operation နဲ့ဝင်ခဲ့ဒီတဲကိုပြောပြပေးရပါကြောက်ရမှာမဟုတ်ဘူး။အကုန်လုံးစင်ကြေးသွားလိမ့်မယ်။ဒီတော့ရုပ်ရလာလာလေးထွက်လာတော့ပြီဆိုပြီးတော့အဲ့လိုမျိုးပြောပေးကြရဲ။တဲနေနဲ့ operation နဲ့ထွက်လာတဲ့အချိန်မှာခါကျတော့ဒီညနာမှာကအုပ်ထားတဲ့အရာတွေပါရှိတယ်။ရှိရတဲ့တဲနဲ့ကိုယ့် look ကိုကတန်းပြီးတော့မမြင်ရဘူးပေါ့နော်မမြင်ရဘူး။ဒါပေမဲ့အဲ့အခွာလိုက်တဲ့အချိန်မှာဆိုလဲရှောင်းပြီးရဲ့မျက်နှာလည်းရောင်နေတဲ့အချိန်ဆိုပြီးလို့မိမိကိုခဏခဏမေးရတဲ့တဲဆိုရင်လေမိမိဒီလိုပဲဖြစ်သွားရည်လားမသိဘူးအယောင်ကမကြောက်တော့ဘူးလားမသိဘူးပေါ့နော်စိတ်ပူကြည့်ရဲ့အဲ့လိုမျိုးရရှိရဲ့ဒါပေမဲ့အယောင်ကတနေ့တဲ့တနေ့ပူပူပြီးကြာရဲ့သူတို့ဒီဒေါက်တာအနေနဲ့ပြောတာကကြတော့လေနှာခေါင်းကအရင်ကကျိုးထိုးတာရောဖိလာထဲတာရောလက်ရှိမှထားတဲ့အတွက်အယောင်ချက်ချင်းကျသွားတယ်သူတို့ပြောရပေါ့နော်အယောင်ကျရဲ့ဒါပေမဲ့တဲတဲနဲ့အခုထိရှောင်းနေတော့မယ်နောက်ဆုံးကဒါမှမဟုတ်6လထိကျနိုင်တယ်အဲ့ဒီဒွန်ပိုင်းမှာမှအသားကျသွားမယ်သူတို့ပြောပါရှင်ဟုတ်ဒါကကျတော့သူတို့ဒါစိတ်နဲ့ပဲဆိုင်နေပေါ့နော်ဟောနေရတာမလွတ်လပ်တာပဲဖြစ်ဖြစ်ဒါကဟိုပေါ့နော်ကြီးလာဒီအသက်ကြီးလာတဲ့ခါမှတချို့ဆိုရင်တဲအဲ့အခုသွားနေရမှာဆိုရင်ပေါ့နော်တဲအဲ့ဒီ the clinic ဒီနေပုံမှာဆိုရင်သူတို့ထားထားဟိုဆီလီကွန်တွေထုတ်ထားရဲ့အရာရှိရေပေါ့နော်တချို့ဆိုရင်အော်စတြေးလျမှာထည့်လာရဲ့အသက်80လောက်ရောက်သွားလို့ထုတ်တယ်ဆိုပြီးအဲ့လိုမျိုးတွေလည်းတဲတဲတွေးခဲ့ရဲဒါကတော့ဒီလူတယောက်နဲ့တယောက်မတူဘူးပေါ့နော်ဟိုမကြိုက်လို့ထုတ်တာပဲဖြစ်ဖြစ်အဆင်မပြေလို့ထုတ်တာပဲဖြစ်ဖြစ်ဒါလွတ်လပ်ကျွန်တော်ထုတ်တာဖြစ်ပေါ့နော်အပေါ်မှာတဲတဲကအရင်ကလေးကလည်းတော်တော်လေးပြောခံရပေါ့နော် confident level so high ဆိုပြီးတော့ဒါပေမဲ့တဲတဲအနေနဲ့ကကိုယ့်အကိုယ် self confident ထားရပါတဲတဲဒီကိုယ့်ရဲ့ဖြစ်တည်မှုတိုင်းပေါ်မှာ confident အပြည့်ထားချင်တာပါရှင်ဟုတ်မသိရသေးဘူးပေါ့နော်တဲတဲကကျတော့ international ပွဲပြိုင်မှာဖြစ်တဲ့အတွက်လူက perfect ဖြစ်နေအောင်ထည့်ထားရပါထည့်ပြီးတော့ဒါအသက်ကြီးသွားလဲတဲတဲရဲ့ကြီးသွားတဲ့တက်ဆွင့်ရင်ပေါ်မှာပဲမူတည်ရပေါ့နော်အခုတဲတဲကတော့အခုမှထည့်ထားတဲ့အတွက်ချက်ချင်း operation room မှဝင်ချင်သေးဘူးအဲ့တော့ပြောင်းဝင်ဖို့တော့စဉ်းစားအခုချိန်မှာဆိုရင်တော့ဗောနော်မထုတ်ချင်ဘူးဗောနော်ဒါပေမဲ့ဒီကြီးသွားတဲ့ချိန်မှာကို့အတွက်မလွတ်လပ်တော့ရင်ပဲဖြစ်ကြီးသွားတဲ့တက်ဆွင့်ကြီးတော့ဆုံးဖြတ်လိုက်ချင်လို့ချင်ပါတယ်မရှိတော့ဘူးအစကလေးကလည်းမရှိခဲ့ဘူးဗောနော်မရှိခဲ့ဘူးဒါပေမဲ့ကို့အနေနဲ့ international နဲ့ပြောင်းရမှာဖြစ်တဲ့အတွက် perfect ဖြစ်ချင်လို့ဒါလုပ်ခဲ့ရပါအရင်တော့ miss တယ်ကို့ရဲ့လည်းပြောချင်တယ်အဲခွဲပြီးသွားရင်ကတလားလောက်ကခဏနားနေလိုက်တဲ့အချိန်မှာမီဒီယာနဲ့ဆက်ပြတ်သွားပြီလေမီဒီယာနဲ့ပြတ်သွားတဲ့အချိန်မှာမတွေ့ရဘူးဒါပေမဲ့တတဲ့အနေနဲ့ကဟိုအလုတ်လက်ခံထားရလေးလည်းရှိရတော့တဲ့ထပ်ပြီးရန်နေရမျိုးတွေတောင်းအဲမီဒီယာအနေနဲ့ကြည့်တွေ့ရတာပေါ့နော်ဒီနှာခေါင်းဆိုရင်လည်းရောင်ရည်လို့မီဒီယာကြီးတီးသွားရဲဆိုတာထက်ဟိုတတဲ့ကိုမေးကြရပေါ့နော်လှုပ်ထားရလားဗာလဲအဲ့လိုမျိုးမေးကြရတဲ့လည်းတီးကြရဲအရင်ကဒီ beauty queen နေအနေနဲ့ကကြတော့ဟိုလှုပ်ထားရအောင်မတီးရဆိုတော့သူအဲမီဒီယာနဲ့ဒီ public စီကိုမရောက်တာလို့ပဲထင်ပါရဲ့
ဟုတ်ပြီးတော့ကျတော့ဒီနိုင်တခြားနိုင်ငံတွေအရဆိုရင်လည်းတချို့ဆိုရင်မျက်နှာတစ်ခုလုံးကခွဲစိတ်မှုတွေလောက်ပြီးမှလာပြီးတော့ပြိုင်ကြရတယ်ဒီကိုယ်နိုင်ငံအတွက်တို့အနေနဲ့လည်းမယော့နေအောင်ပေါ့အကုန်လုံးကခွဲစိတ်မှုတွေလောက်ပြီးမှလာကြရတဲ့အတွက်အဲ့ချားရဲမှာဆိုရင်တကယ်အရင်နှာခေါင်းနဲ့ဆိုရင်တကယ်မြုပ်နေမှာကြောက်တဲ့အတွက်တကယ်နဲ့နှာခေါင်းကဟုတ်ကဲ့အရင်တော့ကဆိုရင်တကယ်အတင်ဖို့ပြောရင်စေးတောက်တာတော့ကြောက်တယ်ပေါ့နော်စေးတောက်တာတော့ကြောက်တဲ့ထင်မှလည်းပါတယ်စေးထိုးအဲ့ဆိုအဲ့လိုမျိုးဖြားရင်နိုင်တကယ်ပြီးတော့မှစေးမလို့စေးဘလောက်တောက်ရတော့အဆိုပြီးတော့အဲ့တောက်စေးပဲယူရတယ်ဘလောက်ကြာလဲအဲ့အဖျားကိုကြာပါစေတမ်းပြီးပျောက်မလဲမယ်ဆိုလဲစေးမထိုးဘူးပေါ့နော်အဲ့လောက်စေးထိုးရကိုလည်းကြောက်တဲ့ထင်မှပါတယ်ဒါပေမဲ့အခုနောက်ပိုင်းဒီပေါ့ဒီခွဲချက်မှုလုပ်ပြီးရဲ့အချိန်မှာဒီစေးထိုးရတာကြီးပိုင်းနဲ့တော့လုပ်ရဲဆိုတော့ဒီတော်တော်လေးလဲကြောက်ကြောက်နဲ့လုပ်ခဲ့ရတယ်ပေါ့နော်မြန်မာနိုင်ငံဒီမြန်မာနိုင်ငံဒီခြားနိုင်ငံတွေနဲ့ရှင်ရင်မြန်နိုင်ငံဒီမှာဆိုးရဲကြောက်ပါပါရှင်ဒါဆိုတခင်းနဲ့ဒီလိုကတဲတဲကိုအကုန်လုံးစပွန်ဆာပေးပြီးတော့အကုန်လုံးလုပ်ပြရပါရှင်တချို့ fan တွေအနေနဲ့ကအရင်လူတွေကိုပို့ပြီးတော့ကြိုက်ကြရဲလို့ပြောရဲပြီးတော့တချို့ကျတော့ဒီအခုလို့ပြောင်းသွားတာမှ queen လို့ထွက်သွားတယ်လို့လည်းပြောရဲဒါကတော့လူတယောက်နဲ့တယောက်ကအကြိုက်မတူရဲအတွက်ပေါ့တဲတဲရဲ့အရင်လူကိုလည်းပို့ကြိုက်လို့အခုလူကိုလည်းကြိုက်ကြရဲရှိတယ်ဒါပေမဲ့တဲ့အနေနဲ့သူ change ပြီးရတဲ့အခါမှာလည်းရုပ်ကအရင်ပြောင်းသွားရတယ်မဟုတ်တဲ့အတွက်ပေါ့နော်ပြောင်းသွားမဟုတ်တဲ့အတွက်ဆိုတော့ဒါအခုရှောင်းနေသေးလို့ပြောင်းနေသေးဖြစ်နေတာပေါ့နော်နောက်3လလောက်နေတဲ့တော်တော်လေးအသားကျသွားရင်တော့ရုပ်ကအဆင်ပြေသွားမယ်ဖြစ်ပါရှင်။ဖန်ရှိရခေါင်းကြတော့မခွာသေးဘူးကုဒီမန်ကြည့်အောင်ပဲကြည့်ပြီးတော့ပေါ့တရက်နဲ့တရက်ရောင်ကျလာပြန်ထပ်ပြီးတော့များရောင်လေလားကြည့်ရတယ်ဒါပေမဲ့တနေ့ထက်နေ့ပေါ့အဆင်ပြေလာတယ်ပေါ့တဲအခုပြိုင်ပွဲပြိုင်နေဆိုရင်အခုလိုရက်တည်ဆိုရင်လက်နာနေရတဲ့ရက်လိုတော့ပြောလို့ရတယ်ပေါ့နော်ပြိုင်ပွဲကကာလာမစသေးသေးတွေကတဲတဲအနေနဲ့ training လုပ်တာရေ training မလုပ်တဲ့အချိန်ရှားရဲမှာနားရဲအချိန်ဆိုတာရှိရဲ့အဲ့အချိန်တိုင်းမှာတော့တဲတဲအနေနဲ့စောင်းအကုန်ကြည့်ဖြစ်ပါရှင် IGCSE O level ပေါ့နော် O level တက်နေတာပါအခုတဲတဲဆိုရင်အခုကတခြားအစားကဆိုရင်တခြားအကြောင်းမှာတဲတဲအခုဆိုရင်လည်းဒီ IGCSE နဲ့ပတ်သက်ပြီးတော့ဒီအကြောင်းဆိုရင် full scholar ပေးတယ်ပေါ့နော်တဲတဲကိုအဲဒီ full scholar ပေးရပြီးတော့တဲတဲ US subject တိုင်းတော့လည်းအကုန်လုံး sporting ပေးသွားမယ်လို့ပြောရဲပေါ့နော်ဒီ IGCSE တက်နေတာပါရှင်စာကအဲ့လိုပြောမယ်ဆိုရင်ခုနကရေးမေးလိုက်တာမဟုတ်ဆရာဆရာတခါရေးမေးလိုက်ရင်တည်အောင်အခုကျတော့ပေါ့နော်အဖြေရမှာတမျိုးကြီးကိုယ့်အကူကျတော့အဲ့လိုမပြောချင်ဘူးပေါ့နော်တကယ်ဒီတိုင်းလိုက်နိုင်တဲ့ထဲမှာတော့ပါပါရဲ့ရှင်အဲ့လိုပြောလို့ရရပေါ့နော်ငငယ်လေးကတော့တနစ်မှဆွေးဝဲမတက်ရင်နေမရှိအဲဒီတိုင်းပထမဆုံးရလာဆိုရင်ငယ်တုန်းကဒီ grade 1 2 3ပေါ့ grade 1 2 3ရဲ့အဲ့ရုံးကဆိုရင်တကယ်ဒီ1 2 10မဟုတ် 1 2 3နှစ်တိုင်းဝင်တယ်ဒီ grade 9 လောက်ထိပေါ့ grade 8လောက်ထိပေါ့9ကျမှတကယ်ဒီ international school ကို change တာဆိုတော့ကျတော့အစအစိုးရအကြောင်းပါဆိုရင်တကယ်နှစ်တိုင်းကတော့1 2 10ကတော့ဝင်ပါရှင့်ပါတော့အစစ်တင်မရရင်ငိုတဲ့နှစ်တည်းပေါ့ဒီတိုင်းအတန်းထဲမှာဖြစ်ရဲဆောင်ပွဲဆိုရင်တော့အစစ်တင်မရရင်ငိုတဲ့ထဲမှာပါရောနော်မမေကိုအိမ်ပြန်ရောက်ရင်လေမျက်ရည်ကျပြီးတော့အစစ်တင်မရရင်နှစ်ဖြစ်သွားရင်တော့ငိုတယ်အဲ့တော့အဲ့လောက်ထိပေါ့နော်လိုင်းမမပြောရဲလေ69မှတ်ရပြီးငိုတဲ့ထဲမှာတက်တက်ပါတယ်အဲ့လိုမျိုးလိုင်းမမပြောရဲအဲ့လိုလူတွေပေါ့ရှေ့သုံးတန်းရှေ့သုံးတန်းတယောက်ပေါ့ရှေ့သုံးတန်းတယောက်သူတို့အမိကတဲ့တဲမှာပါမယ်ချင်ပါရဲ့အကြောင်းမှဆိုရင်လည်းအဲ့လိုပေါ့ဆီယမ်မစာမေးဖို့မေ့နေတာတွေပါလို့ဆိုရင်တတိပေးတဲ့တယောက်ပေါ့စာကိုကကြက်လာပြီလေကြက်လာပြီဆီယမ်မမေးဖို့မေ့နေရဲ့ဆိုရင်ချဲမနေ့ကအဲ့ဒါမေးဖို့ပြောတတ်သေးတယ်ဆိုတခန်းလုံးမကြိုက်ကြဘူးအဲ့တယောက်ပါတဒန်းလုံးရဲ့မြေတာပို့ခံခဲ့ရတော့ပြီးတော့ကျတော့ဒီတန်းထဲမှာအဲ့လိုမျိုးအဆင့်တစ်မရရင်လည်းအိမ်ပြန်ရောက်ရင်တော်တော်ငိုရဲထဲမှာပါတယ်ဟုတ်တယ်အဲ့လိုကြမဖြစ်ဘူးအဲ့လိုဖြစ်လာဆိုကြလည်းမဖြစ်ဘူးစာတော်ပြီးတော့အဲ့လိုမျိုးတော့ဖြစ်တယ်ဒါပေမဲ့လှရတဲ့အထက်မှာတော့ဘာလို့မဖြစ်ဘူးအကြောင်းကအချောတွေကအများကြီးဆိုတော့အဲ့တုန်းကတဲတဲကတငယ်ချင်းဆိုရင်တော့ပေါင်းရင်ကတယောက်နှစ်ယောက်လောက်နဲ့ပဲပေါင်းတာတဲတဲအဲ့လိုမျိုး popular ဖြစ်ရတာမျိုးလည်းမကြိုက်ဘူးပြီးတော့အဲ့လိုစာတော်ရဆိုရင်မဲ့အရင်ကြီးအဲ့လိုမျိုးအခန်းထဲမှာဒီလိုလိုနန်းနန်းတက်နေတဲ့အဲ့လိုမျိုးလည်းမရှိမဟုတ်ဘူးတဲတဲအနေနဲ့ပြီးတော့ကျတော့အဲ့ဆလုပ်ရမယ်ចောင်းသွားရင်လည်းမေမေလွတ်တဲ့အချိန်မှာမေမေလှုပ်ပေးလိုက်တဲ့အချိန်မှာသွားရဲចောင်းဆိုလည်းကိုယ့်အကိုစပင်လှုပ်တာမျိုးကိုယ့်အကိုပန်းပုံလေးလိုဆွဲရရွေးလည်းငယ်ငယ်တော့အဲ့တနခါဆိုလည်းမေလိမ့်ပြအဲ့လိုမျိုးအကွက်ကြီးနဲ့ပဲသွားရပါတော့ចောင်းအောင်အဲ့လိုသွားခဲ့ဆိုတော့ဘယ်တိုင်းမှာမပါရဲ့ဘူးချိတ်ချောက်ထူးဆန်းတယ်မမမီမီပြောလို့ပဲမနေ့ကလို့ပဲကောင်းကြီးကလာလည်းမပြောကြဘူးပေါ့ကိုကတော့လာနေတယ်လည်းမရှိဘူးဘာလို့လဲဆိုတော့တဲတဲတဲအချိန်ဆိုရဲចောင်းမှာက9တန်း8တန်းလောက်ထိဆိုတော့ငယ်သေးဘူးလားလဲမသိအဲ့ရေဆိုငယ်တော့ငယ်တော့ပါဘူးရှစ်တန်းဆိုတချို့ဆိုရှိနေကြတယ်လေအဲ့မဲ့တဲတဲကလားချောင်းဝင်လူလည်းမရှိလို့တဲတဲအနေနဲ့ဘယ်သူမှလည်းမတွေ့ဘူးပေါ့နော်စာလည်းတယောက်မှလာမပေးကြဘူးအေးချမ်းတာပေါ့အဲ့လိုလည်းမရှိဘူးအဲ့လိုလည်းမရှိဘူးစာလုံးစာပဲခူးဆိုင်ရဲ့ဒီမှာတော့ပါတယ်အဲ့အကြောင်းမသိရလားလည်းမသိပါဘူးအဲဟိုစာဝဲတိချာလုပ်တဲ့ထင်မှာတော့ပါတယ်အချင်းချောင်းမှာတော့အာတဲတဲဒီ
ွဲတော့ပွဲကိုပြန်ရတော့မယ်ပေါ့နော်ပြန်ရတော့မှာကဒီ6လ9လဆိုတဲ့အချိန်ကလည်းခဏလေးတွင်ရောက်သွားတော့မှာဆိုတော့လေအဲအဲ့တော့ကျတော့တဲတဲကိုအများကြီး support ပေးကြဖို့ ਨੇ တဲတဲဒီနိုင်ငံမှာရင်လုပ်တဲ့ပွဲလေးဖြစ်တဲ့အတွက်အကုန်လုံးနေနဲ့ invite အတိုင်း support ပေးကြဖို့တဲတဲပြောချင်ပါတယ်တဲတဲနေနဲ့လည်းအများကြီးထပ်ပြီးတော့ချိုးစားတော့ပါပဲ